ကဲဒီနေ့တော့ကျွန်တော်တို့ဒီ microbit ကလေးကိုစပြီးတော့ရေးကြည့်အောင် program ရေးဖို့အတွက်ဆိုလို့ရှိရင် online ရပဲရေးလို့ရပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကဒီ address ကနေပြီးတော့သူ့ website ကိုတွားပါမယ်အဲ့တော့ microbit.org microbit.org ကနေပြီးတော့ကျွန်တော်တို့တွားပါမယ် let's code program ရေးမယ့်နေရာကိုတန်းသွားလို့ရပါတယ်အဲ့တော့တစ်ခါမှမမြင်ဘူးသေးရင်ဒီမှာသူရှင်းပြထားတာလေးတွေကြည့်လို့ရပါတယ်သူ့မှာဒီ educational resource တွေတော်တော်များပါတယ်သူ့စီကနေလည်းအများကြီးသင်ယူနိုင်ပါတယ်အဲ့တော့ဒီမှာသူတို့စီကကလေးတွေကတော့17နှစ်ကနေပြီးတော့14နှစ်9နှစ်ကနေပြီးတော့17နှစ်ကြားဆိုပြီးအုပ်စုနှစ်စုခွဲပြီးတော့သင်ကြားပေးတာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်သင်ကြားတဲ့အချိန်မှာတော့ computer science idea တွေကိုကျွန်တော်တို့ IGCSE course တွေကနေပြီးတော့သင်ကြားပေးတာဖြစ်ပါတယ်အဲ့တော့စလိုက်ကြအောင်ကျွန်တော်ဒီမှာ program ရေးတဲ့အချိန်မှာ Makecode editor ဆိုတဲ့ကောင်နဲ့ရေးလို့ရပါတယ် Python editor နဲ့လည်းရေးလို့ရပါတယ် Classroom တွေလည်းရှိပါတယ်အဲ့ကျွန်တော်ဒီ editor ကိုပဲရွေးပါမယ်သူက block တုံးတွေကိုသုံးပြီးတော့ drag and drop လုပ်ပြီးတော့ရေးတဲ့ editor မျိုးစားဖြစ်ပါတယ်အဲ program ရေးနေကြဖြစ်သွားရင်တော့ဒီ address တွေကိုတန်းဝင်လိုက်တာနဲ့သူ့တွေကိုဝင်သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ project လေးတွေစမ်းရေးဖို့အတွက်ဆိုလို့ရှိရင် new project ကနေစလို့ရပါတယ်ဘာလို့အမှန်မသိသေးရင်ဒီမှာ show instruction တွေကြည့်လို့ရတယ်နောက် tutorial တွေလည်းအများကြီးရှိပါတယ်ဒါလေးတွေကိုကျွန်တော်ဖြည်းဖြည်းချင်းရှင်းပြသွားပါမယ်အဲ့တော့ပထမဆုံးကျွန်တော်တို့ user interface ကိုမြင်ဖို့အောင် new project ကိုရွေးလိုက်ပါ project name ပေးပါမယ်project name ပေးတဲ့အချိန်မှာစနစ်ကျစေခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ကခုနှစ်လရက်ပြီးလို့ရှိရင် program အမှတ်စဉ်ပြီးတော့မှ program ရဲ့နာမည်ဆိုပြီးတော့ဒီလိုပုံစံမျိုးနဲ့ရေးပါမယ်အဲ့တော့2021ဖြစ်တဲ့အတွက်ကြောင့်နောက်ဆုံးနှလုံး21တော့ကျွန်တော်10လပိုင်းဖြစ်တဲ့အတွက်ကြောင့်102ရက်နေ့ဖြစ်တဲ့အတွက်ကြောင့်02ပထမဆုံး program ဖြစ်တဲ့အတွက်ကြောင့်01ဒီလိုနာမည်ပေးလိုက်ပါမယ်ဒါဆိုကျွန်တော်တို့ကြည့်လိုက်တာနဲ့ဒါဘယ်နေ့ဘယ်လဘယ်ရက်ကရေးထားတဲ့ဘယ် program လေးဆိုတာကိုကျွန်တော်သိမှာဖြစ်ပါတယ် Hello World ဆိုပြီးနာမည်ပေးပါမယ်အဲ့တော့ Hello World ဆိုတဲ့နာမည်က programming တိုင်းမှာပေးလေးရှိတဲ့ပထမဆုံး program လေးရဲ့နာမည်ပါကျွန်တော်တို့ programming ကိုသုံးပြီးတော့ဒီကဘာကြီးကိုနှုတ်ခွန်းဆက်သားလိုက်တဲ့သဘောပါကဘာကြီးကိုအကျိုးပြုတော့မယ်ဆိုတဲ့ရည်ရွယ်ချက်ပါcreate ကိုရွေးလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ program ရေးလို့ရတဲ့အဲဒီမှာ editor လေးပေါ်လာပါလိမ့် scratch သင်မှုတဲ့လူတွေဆိုလို့ရှိရင် scratch နဲ့တော်ကြီးကိုတူတာကိုတွေ့ရမှာဖြစ်ပါတယ်ထူးခြားချက်ကတော့ဘယ်ဘက်ချက်မှာကျွန်တော်တို့ simulator ပါလာတာဖြစ်ပါတယ် hardware emulator ပေါ့လေဒီမှာကျွန်တော်တို့ကဒီ microbit မရှိဘဲနဲ့ကိုကျွန်တော်တို့ကစမ်းသပ်ပြီးတော့ရေးသားပြီးတော့ဘာဖြစ်လာမလဲဆိုတော့ကြည့်လို့ရပါတယ် button လေးတွေလည်းဒီမှာသွားနှိပ်လို့ရတယ်သူရဲ့ top logo လေးကိုလည်းသွားထိလို့ရတယ်အများကြီးပဲဒီမှာစမ်းလို့ရပါတယ်အဲ့တော့ဒါလေးက simulation stop step စတဲ့နေရာလေးဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ပြန်ပြီးတော့အစအနေပြန်စတဲ့သဘောပါ research ချတဲ့သဘောဒါလေးကတော့ဒါပါတော့ဒါလေးတစ်ချောင်းချင်း run ကြည့်ဖို့ဒါကတော့အတန်ကိုအခွင့်ပိတ်ပြုလုပ်တဲ့နေရာလေးဖြစ်ပါတယ်အရင်တော့ဒီနားလေးမှာ slow motion ပါတယ်အခုကသူ slow motion အစားဒီကောင်လေးအစားဝင်လာတာကိုတွေ့ရတယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ယူသုံးလို့ရတဲ့ tool တွေကိုဘယ်ဘက် user interface မှာပြထားတယ် basic ဆိုရင်ဒီအခြေခံ block တုံးတွေပေါ်လာမယ် input ဆိုရင် input ဖတ်တဲ့ဟာတွေပေါ်လာမယ်နောက်ပြီးတော့ကျွန်တော်တို့ data နဲ့ပတ်သက်တဲ့အပိုင်းတွေရှိမယ်နောက် LED မီးလုံးတွေကို control လုပ်တဲ့အပိုင်းတွေရှိမယ်နောက်ထပ် radio သုံးပြီးတော့ကျွန်တော်တို့ microbit တစ်ခုနဲ့တစ်ခုကို control လုပ်လို့ရတဲ့အပိုင်းတွေရှိမယ် data ပို့လို့ရတဲ့အပိုင်းတွေပေါ့နောက်တစ်ခုကကျွန်တော်တို့ programming ရေးတဲ့အချိန်မှာအချိန်ချင်းလုပ်ရတဲ့အလုပ်တွေကို looping ပတ်ပြီးတော့ရေးတဲ့စနစ်တွေရှိမယ်နောက်ကျွန်တော်တို့မှန်လားမမှန်ဘူးလား branching လို့ခေါ်တဲ့ဆုံးဖြတ်ချက်ချတဲ့နေရာတွေမှာသုံးတဲ့ tool တွေဒီမှာရှိမယ်
နောက်တစ်ခုကကျွန်တော်တို့ very data တွေ store လုပ်ဖို့အတွက် very ဖန်တီးပြီးသုံးချတဲ့နေရာဒီမှာရှိမယ်သင်္ချာနဲ့ပတ်သက်တဲ့ function တွေဒီမှာရှိမယ်ဒါကတော့အခြေခံနဲ့ပတ်သက်တဲ့ဟာတွေပေါ့ advanced မှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ function တွေဖန်တီးလို့ရမယ် array တွေရှိမယ်စသဖြင့်ဒီစာသားတွေနဲ့ပတ်သက်တဲ့ဟာဒီမှာရှိမယ်string manipulation တွေပေါ့စာသားတွေကိုပေါင်းတာတို့စာသားတွေကိုကျွန်တော်တို့ကစာလုံးရေးတာတို့ဒီစာလုံးပါလာလို့ရှာတာတို့ဒါတွေဒီထဲမှာ tool တွေရှိပါတယ်နောက်တစ်ခုကကျွန်တော်တို့မှာ gain ရေးဖို့အတွက်ဒီကောင်ကိုသုံးလို့ရပါတယ်ဒီ LED လေးသုံးပြီးတော့ပဲကျွန်တော်တို့ကဒီ gain ရေးလို့ရပါတယ်ဒါတွေကကျွန်တော်တို့ computer science မှာနောက်သင်္ချာမှာ coordinate system တွေခုနပြောတဲ့ကျွန်တော်တို့ tree code တွေသုံးပြီးတော့စဉ်းစားတဲ့အပိုင်းတွေအများကြီးရှိပါတယ်ဒီ tool လေးတွေသုံးပြီးတော့သင်ယူနိုင်ပါတယ်နောက်တစ်ခုက image နဲ့ပတ်သက်တဲ့ tool လေးတွေပါဒါကတော့ကျွန်တော်တို့ဒီမှာ image ကိုဖန်တီးယူတဲ့ဟာပါနောက်တစ်ခုကတော့ electronic ပါပဲဒီပင်လေးတွေမှာကျွန်တော်တို့ဒါတွေက3 volt နဲ့ ground ထွက်နေတဲ့အမြဲထွက်နေတဲ့ပင်လေးပြီးတော့ဒီပင်3ပင်ကတော့012ကတော့ program လေးပဲကျွန်တော်တို့ဒါပင်လေးတွေပါဒီပင်တွေကို program လုပ်ပြီးကျွန်တော်တို့ကအဖွင့်ပိတ်ပြုလုပ်ပေးနိုင်တယ်အဲ့တော့ပင်တွေက data တွေကိုလှမ်းဖတ်နိုင်တယ်အဲ့တော့ဒီပင်တွေကနေပြီးတော့အပြင်ကဘာကြီးနဲ့ချိတ်ဆက်ပြီးတော့တခြား external device တွေနဲ့ချိတ်ဆက်ပြီးတော့ data တွေရယူမယ်ပြန်ပြီးတော့ထိန်းချုပ်မယ်အများကြီးပြုလုပ်နိုင်တာဖြစ်ပါတယ်တကယ်ကိုကောင်းတဲ့ tool လေးတစ်ခုပါအဲ့တော့ကျွန်တော်တို့ကဒီပစ္စည်းကဒီအခုချိန်မှာဆိုရင်ဒီကွန်ပျူတာလေးရဲ့တန်ဖိုးကမနည်းပါဘူးကျွန်တော်တို့မှာတပြားမှပြီးစရာမလိုဘဲနဲ့ internet ရှိုံနဲ့ဒီ address ကနေပြီးတော့ဒီ tool တွေကိုကျွန်တော်တို့စမ်းနိုင်မှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင် serial ဆိုတာကွန်ပျူတာနဲ့ချိတ်ဆက်ပြီးတော့ serial data တွေအပို့ယူပြုလုပ်နိုင်မှာဖြစ်ပါတယ်အဲ့တော့စိတ်ဝင်စားဖို့အရန်ကောင်းပါတယ်နောက်သူနဲ့ဆက်ဆက်ပြီးတွဲသုံးတဲ့ပစ္စည်းတွေအများကြီးရှိပါသေးတယ်ကားလေးတွေချာ robot လေးတွေအဲ့လိုချိတ်ဆက်ထားလို့ရှိရင်လည်း special tool တွေချိတ်ဆက်ပြီးတော့ဒီကနေပြီးတော့ဒီမှာထပ်ပြီး extension တွေထည့်ပြီးတော့ control လုပ်လို့ဒါစမ်းသပ်လို့အဆင်ပြေပါတယ်အရင်ကောင်းတဲ့ tool လေးဖြစ်ပါတယ်အဲ့တော့ဒီနေ့ဒါကျွန်တော်အကြမ်းမြင်ဒီ tool လေးတွေအကြောင်း user interface အကြောင်းရှင်းပြတာဖြစ်ပါတယ်ကျွန်တော်ပေးထားတဲ့နာမည်လေးကဒီမှာရှိပါတယ်ပြင်ခြင်းနာမည်ဒီမှာပြင်လို့ရပါတယ်အဲ့တော့ဒီဟာကိုကျွန်တော်တို့က save လုပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ကွန်ပျူတာတွေကို file လေးတစ် file ကျလာပါလိမ့်မယ် .has extension နဲ့ဒါမှမဟုတ်ဒီကနေလည်းဆွဲချနိုင်ပါတယ်အဲ့တော့တကယ်လို့သာအပြင်မှာဒီကွန်ပျူတာလေးချိတ်ထားရဆိုလို့ရှိရင် USB storage တစ်ခုလိုပဲပုံနေမှာဖြစ်ပါတယ်သူ့တွေကိုကျွန်တော်တို့က drag and draw လုပ်ပြီးတော့ဖြစ်ဖြစ်စန့်တူနေပဲဖြစ်ဖြစ်အဲ့ has file လေးပြစ်ထည့်လိုက်တာ ਨੇ အဲ့ဒီ hardware လေးကအလုပ်လုပ်သွားမှာဖြစ်ပါတယ်အဲ့တော့ဒီကွန်ပျူတာလေးနဲ့ကျွန်တော်တို့ကွန်ပျူတာနဲ့ချိတ်ဆက်ဖို့အတွက်ကို Android phone ဟိုရှိခဲ့က Android phone တွေချိတ်တဲ့ USB ကြိုးလေးနဲ့ကျွန်တော်တို့ချိတ်မယ်ဆိုလို့ရှိရင်အဆင်ပြေပါတယ်တခြားဘာမှမလိုအပ်ပါဘူးနောက်တစ်ခုကသူနဲ့ကျွန်တော်တို့ဒီမှာ block တုံးနေနဲ့ရေးသားစမ်းသပ်ပြီးတဲ့အချိန်မှာ JavaScript အနေနဲ့ဆိုရင်ဘယ်လိုရှိတယ်လဲဆိုတာကိုကြည့်နိုင်ပါသေးတယ်အဲ့တော့ဒီ code တွေ block တွေကိုကျွန်တော်တို့ကချုပ်မယ်ချဲ့မယ်ဆိုလို့ရှိရင်ဒီက2တွေနဲ့ကျွန်တော်တို့ကချုပ်လို့ချဲ့လို့ရအောင်ဖန်တီးပေးထားတာဖြစ်ပါတယ်ဒါလို့ဆိုရင်တော့အကြံဉာဏ်သုံးလို့အဆင်ပြေပြီလို့ယူဆပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ